sin long ga tu a phe yan chit de le tu khan da ja ga ra tu phe ba lo lo tu a ro ho wan da bi pyo ni me klei le be na pyo tu a ami le chit ba de tu ami ye a shein le le shi ro a pe tak ka po pyo le sai win sa de tu ye chit sa kaung le mu ya le le shi ro pe tak ka chit pi sa be a ro klei ga chano a myin pyo na perfect be lo ma de ke tiu saung kae me su le pi pi wa tiu saung nai me lo tin ba de ho ကျွန်တော်ကအရန်လေးချစ်ဖို့ကောင်းတယ်လေပရိသတ်ကြီးလည်းတည်ပြီးသားပေါ့နော်အဲနောက်ပြီးတော့သူ့အမေရဲ့အရှိန်လေးလည်းရှိတော့ပရိသတ်ကပို့ပြီးတော့လည်းစိတ်ဝင်စားတယ်သူ့ရဲ့အဲချစ်စာကောင်းတဲ့မူရာလေးလည်းရှိတော့ပရိသတ်ကချစ်ပြီးသားပဲအဲ့ဒါကျွန်တော်ကလည်းဒိုက်တာအစ်စ်အနေနဲ့ကျွန်တော်ရိုက်ရတာပေါ့နော်လူအချင်းစိတ်ဝမ်းမှန်သမျှအချို့ပြုတ်တုံလုံးအောင်မြင်လာသေးတာချမ်းသာကလေးနဲ့အမတ်တရားလေးရတော့အဲတော်တော်များများတော့ရှိပါတယ်ဘာလို့လဲဆိုတော့အဲသူ့အဖေနဲ့ကျွန်တော်တွေကငငယ်လေးကလေးကကျွန်တော်တို့အမှုပြညာအတူတူတချင်းတွေတူတူစူခဲ့တယ်အကူလိုလည်းဟုတ်တယ်တငယ်ချင်းလိုလည်းဟုတ်တယ်ဆိုတော့အဲကလေးစရိုက်တဲ့အချိန်မှာကျွန်တော်ခွန်တောင်းတာပေါ့ကလေးကိုရိုက်ကြည့်ကျင်တယ်ကလေးလည်းနည်းနည်းလေးလူကြီးဖြစ်လာပြီပေါ့အဲဆလုံးလေးကိုကျွန်တော်ငယ်တုန်းကကြောင်းပုတ်ကြောင်းကျူလုတ်ခဲ့တာအဲကလေးဘဝကလေးကကျွန်တော်ထိန်းခဲ့တာပေါ့နော်ထိန်းခဲ့ချိန်မှာဆလုံးလေးကဖြည်းဖြည်းနဲ့ကိုယ်မျက်စိအောက်မှာပဲကြီးပြင်းလာတယ်အဲနောက်ပြီးတော့အပြိုလေးလေးနည်းနည်းလေးပေါက်လာတော့အဲရိုက်လို့ရပြီဆိုတော့ねအခုကျွန်တော်စင်လုံးကိုရိုက်ချင်တယ်အဲခွင့်ပြုပေးပါဆိုတော့လေအဲကိုဆိုင်လွန်ကပေါ့နော်အညီရိုက်ချင်တယ်ဆိုရင်တော့ရိုက်ပေါ့ရိုက်ဆိုပြီးတော့အဲကျွန်တော်ကိုယ်တိုင်လည်းဒိုက်တာအစ်စ်အနေနဲ့စင်လုံးလေးကိုစပြီးဆန်းရိုက်တယ်စင်လုံးလေးကလည်းတော်ပါတယ်ကြောက်ဆောင်တာလေးပါတယ်အဲအမေရဲ့သွေးတွေရောအဖေရဲ့သွေးတွေရောပါတော့သူကောင်းကောင်းလုံနိုင်ခဲ့တယ်ပေါ့နော်ဟုတ်ကိုဆိုင်လွန်နဲ့ကအဲ့လိုကျွန်တော်တို့ကမိသားစုလို့ဖြစ်နေတာဆိုတော့သူတို့ရဲ့အဲဒီ family တိုက်လေးကိုလည်းကျွန်တော်ကသိနေပါအရင်တော့ကိုသားလေးတယောက်တည်းအဲတမီလေးနဲ့နှစ်ယောက်အဲ့လိုဖြတ်တန်းတဲ့ဟာလေးတွေကိုတော့ကျွန်တော်လည်းသိတယ်ဗျာအခု relationship အနေနဲ့အဲညီမလေးတယောက်နဲ့အဲ့လိုဖြစ်သွားတဲ့ဟာကြလားကျွန်တော်တို့ဝမ်းသာတယ်ပေါ့နော်ဟိုဘက်ကညီမလေးကလည်းချစ်ဖို့ကောင်းတယ်ကိုသားလေးကလည်းချစ်တယ်ဆိုတော့အဲစလုံးလေးကလည်းချစ်တယ်ဗျာအဲ့တော့ဒီ family ပျော်ပျော်ရွှင်ရွှင် family လေးကိုမြင်ဦးတွေ့ဝင်ရတဲ့အတွက်ကျွန်တော်တို့ကဝမ်းသာတယ်ဂုဏ်ယူတယ်ပေါ့နော်ပျော်လဲပျော်ရွှင်ပါတယ်ဟုတ်စကူဆိုင်လို့ရတာဘနာအမနဲ့ဟုတ်ခင်လားခင်ပါလေဟုတ်ခင်ပါလေကျွန်တော်တို့တူတူအဲဆင်းလုံးဗတ်ဒီလေးမှာကျွန်တော်တို့ကတူတူသချင်းစုပေးရတယ်ပေါ့ဟုတ်အဲ့တော့ခင်ခဲ့ရတယ်ပေါ့နော်ဟုတ်ဆင်းလုံးကသူကအဖေရမ်းချစ်တယ်လေအဲအမေလည်းချစ်ပါတယ်ချစ်တယ်ဆိုတော့သူကအဲသူခံစားချက်ကတော့သူ့အဖေဘာလို့လို့သူကတော့ဟိုဝမ်းသာပြီးပြောနေမယ်ကလေးလေးပဲနောက်ပြီးတော့သူကတမီလိမ့်မယ်အလေးပေါ့နော်မိဘကိုလည်းတိတက်တယ်အဲနောက်ပြီးတော့ကျောင်းမှာဆိုလဲသူစာရန်တော်တယ်အဲသူ့ဖေကဘလို့တင်ပြရလဲဆုံးမလဲဆိုရင်သူကကလေးကကျောင်းမှာစုတစ်ခုချိန်မယ်ဆိုရင်အဲဥမာဘာတစ်ခုလုပ်ပေးမယ်တမီလုပ်ချင်တာလေးဘာလုပ်ခွင့်ပြုမယ်ဥမာဒွမ်တီးတာအစားကျွန်တော်အဲ့လိုတင်တန်းနေပါကျွန်တော်ကိုရိုင်းနာအပ်ပေးတာအမန်းလေးမှာပေါ့နော်အဲ့လိုတင်တန်းနေအပ်တယ်တခြားအဲပျော်စရာလေးတွားတယ်ခီးထွက်ချင်တာလေသူစုတစ်ခုချိန်မှသူ့ဖေကခွင့်ပြုတယ်အဲသူအဖွာရောပေါ့နော်အတင်ပြရီကောင်းခဲ့ပါတယ်သူတို့အဲကြောင့်သူတို့မိသားစုလေးကပျော်ရွှင်လေးနဲ့ဖြတ်တန်းနေရဖြတ်တန်းနေရပေါ့နော်ဟုတ်ကျောင်းမှာဆိုလဲသူကနံပါတ်1ကြီးပဲစာလဲရမ်းတော်တယ်စာမှမဟုတ်ဘူးတပင့်ဟိုအမှုပညာနဲ့ပတ်သက်တဲ့ဒွန်တီးတာတို့ပကြီးဆွဲတာတို့အဲသူကျောင်းမှာဆိုလဲသူစုတွေပထမဆုံးကျန်ရတာအဲတော့ကလေးကကျွန်တော်အမြင်ပြောရအောင်ပါဖက်ပဲလုံးဝတကယ်သုဆောင်ခဲ့မယ်ဆိုလဲပြည့်ပြည့်ဝသုဆောင်နိုင်မယ်လို့ထင်ပါတယ်ဟုတ်အဲကျွန်တော်ရဲ့ main အမှုပညာကတော့အရင်တော့ကျွန်တော်အချင်းဆိုတာပါအဲပေါ်ခဲ့ပေါ့နော်ကျွန်တော်မယ်လိုဒီ2014ပါဒီညပုံမြင်ဆိုတော့ကျွန်တော် TC လေးလေးထွက်ရှိထားပါတယ်တကူတော့ TC လေးလေးဟုတ်ကဲ့အဲ့ထဲမှာလဲအဲကျွန်တော်ပုံမြင်နားထောင်သူဆိုတဲ့ချင်းလေးကိုအဲကျွန်တော်ဒီရုပ်ဆောင်ညီမလေးအမီဂရစ်နဲ့စပြီးတော့ရိုက်ခုခဲ့ရပေါ့နော်အဲအဲ့တော့လဲဒိုက်တာထန်ခီးနဲ့ရိုက်ခဲ့တာအဲကျွန်တော်ကိုယ်တိုင်တရုပ်ဆောင်လဲကျွန်တော်ကိုယ်တိုင်ဆိုပြီးတော့ရိုက်ခုခဲ့တာပေါ့နော်那少年我们表对就我努比亚里来都老汉的都不能啊就那白白骨的不能表达我保就那家努比亚的妈啊是撇的对哎努比亚里咋的对就那老亲的努比亚是的就那不但不他的不老撇的三个表的路不能哎呦这我们不能的老家来的还没有的时候就那对比了老对老撇不能哎拉干来呢就那ဟိုပြောရမယ်ဆိုရင်မလုတ်ကျွန်တော်ဒီရင်ထဲခံစားချက်နဲ့မတိုက်ဆိုင်တော့တိတ်ပြီးတော့လုံးမပြီးဖြစ်ဘူးပေါ့နော်အဲ့ဒါဆိုတော့
ဘလို့မှတော့ကျွန်တော်မမြင်ပါဘူးသူတို့လည်းကျွန်တော်လေးစားပါတယ်တချို့ဘာလို့ဆိုတော့ဒီလောကမှာကျွန်တော်တို့အဲကြောင်ရအတွက်ပေါက်ဖို့တော့အရင်ရေးကြီးရလေခက်ခဲတယ်ကျွန်တော်ကိုယ်တိုင်လည်းအခုလုံနေရိုက်နေတယ်ပေါက်ဖို့လည်းအရင်ခက်ခဲပါတယ်အဲ့တော့ဘသူ့ဥမာလည်းကျွန်တော်ဟိုကောင်းသည်ဖြစ်သည်မကောင်းသည်ပြောတော့ဘောကျွန်တော်ယူသွက်တဲ့လူလူပညာယူသွက်တဲ့လူဆိုတော့ကျွန်တော်ကိုယ်တိုင်ကဒီလူပညာမှာအစစ်တွေကိုပဲကျွန်တော်လှုပ်ချင်တာပါအဲ့ဒါကိုပြောချင်တာပါဟုတ်ဒီလူပညာအမအစစ်တွေနဲ့လောက်ရတာပိုးပြောတယ်ဘာလို့ဆိုတော့သူနဲ့အနီးကနေရတယ်သူနဲ့လှုပ်ခွင့်ရရင်ကိုကျွန်တော်စိတ်ထဲမှာအလိုလိုကိုပြောနေတာအဲအားကြောင့်မလို့ကျွန်တော်သူတို့နဲ့ပဲလက်တွဲပြီးတော့ရှေ့ဆက်လဲလို့လှုပ်ချင်ပါသေးတယ်ပေါ့နော်ဟုတ်ကဲ့ပါအဲတချင်းနေလဲကျွန်တော်ထွက်ဖို့ရှိပါတယ်ကျွန်တော်နောက်ဒုတိယ air band လောက်ထားတယ်ဒါပေမဲ့ဒီဟိုအခြေအနေကြောင့်ဒုတိယ air band တော့မထွက်ဖြစ်ပါဘူးတချင်းတစ်ပုတ်ချင်းစီကိုလည်းပိတ်သက်ကိုအဲကျွန်တော်ချပြပါမယ်ပြီးသွားရင်ကျွန်တော်ရဲ့ရကူးထားတဲ့ကြော်ညာလေးလည်းအဲဒီကျွန်တော်တို့ MRP 4တို့ဘာလို့ဒီအမပြတာတော့မှာပေါ့နော်အဲအားပေးကြပါဦးချမ်းသာတို့မိမိစဉ်တို့အဲကျွန်တော်ယုံကြည်သွားဒါရိုက်တာအစ်တစ်တောင်နေနဲ့ယုံကြည်သွားလက်တွဲခဲ့တဲ့ဟို company ကိုလည်းအရန်ကိုကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်နောက်ပြီးတော့ကျွန်တော်နောက်ထပ်ရိုက်ရမယ်ကြော်ညာလေးရှိပါတယ်အဲ့ဒါလေးလည်းလိုအပ်တဲ့ချက်တွေလည်းရှိရင်လည်းပိတ်သက်တွေကျွန်တော်ကို comment ပေးနိုင်ပါတယ်နော်ထောက်ပြပေးပါကျွန်တော်လိုအပ်ချက်လေးလည်းရှိမှာဘာလို့ဆိုတော့ကျွန်တော်ကမင်းကဟိုတချင်းဆိုတာဆိုတော့ဒီဒါရိုက်တာမှာတော့နည်းနည်းအားနည်းမယ်ထင်ပါတယ်ပေါ့နော်ဒါပေမဲ့ကျွန်တော်နင်းညမအိတ်ဒီတချင်းဆိုလဲကျွန်တော်ညာမေ့ဘူးအရန်စဉ်းစားတာဒီနားလေးဘာလုပ်လိုက်မယ်ဒီနားလေးဘာလုပ်မလဲတောက်ရောက်တောက်ရောက်ပြင်နေပေါ့နော်ပြင်နေလှုပ်လိုက်ပြင်နေလှုပ်လိုက်တယ်ဆိုတော့ကျွန်တော်ယူသွတ်တာတကယ်ညာကျွန်တော်ရန်ယူသွတ်တာလူပညာအကုန်လုံးကြိုက်တယ်အဲတရုပ်ဆောင်တာကြိုက်တယ်တချင်းဆိုတာကြိုက်တယ်ဒါတာလောက်ရတာကြိုက်တယ်ဟုတ်ကဲ့ကျွန်တော်လှုပ်တဲ့လူပညာလေးကိုပြည့်တတ်တယ်နားလည်ပေးပါခံစားပေးပါဦးเนาะအားပေးကြပါဦးလို့ပြောချင်ပါတယ်ဟုတ်